ကွန်ပျူတာမှာကျွန်တော်တို့တစ်ချက်ကလစ်လိုက်တာနဲ့ shutdown ကြာသွားတဲ့ခလုတ်လေးကိုကျွန်တော်အခုဗီဒီယိုမှာတိစောက်ပြပါမယ်။မင်္ဂလာပါတော့1ကနေကြိုဆိုပါရစေကျွန်တော်အောင်ပြိုးစောပါ။ကျွန်တော်အခုဒီဗီဒီယိုမှာကျွန်တော်တို့ပုံမှန် shutdown ချလို့ရှိရင်လေကျွန်တော်တို့ဒီ stack ကိုသွားတယ် Windows 10နဲ့11မှာပေါ့နော် stack ကိုသွားတယ် power တွေကိုသွားတယ်ပြီးတော့ shutdown ကိုနှိပ်တယ်။ဆိုတော့အဲ့ဒါကသုံးရတာကိုယ်အနေနဲ့ကြာတယ်ဆိုလို့ရှိရင်ကျွန်တော်အခုပြောပြတဲ့ဒီ one click shutdown button ပေါ့နော်အဲ့ဒါလေးကိုတိစောက်ပြီးတော့အလွယ်တကူ shutdown ချလို့ရပါတယ်။ဆိုတော့အဲ့လိုမျိုးသွားဖို့အတွက်အရင်ဆုံးဒီ desktop screen ပေါ်မှာနေရာလွတ်မှာ right click ထောက်ပေါ့နော် right click ထောက်ပြီးတော့ new တဲ့ကိုသွားပါ shortcut ဆိုတဲ့ဟာလေးကိုနှိပ်ပါမယ်နော် shortcut ကိုတစ်ချက်ထောက်တယ်အဲ့တော့ပြီးတော့အဲ့မှာကျွန်တော်စာလေးရိုက်ပေးရမယ်နော်ဘာလဲဆို shutdown shutdown ပြီးတော့ရင် space တစ်ချက်ချပါပြီးတော့ရင် -s ပြီးတော့ရင် space တစ်ချက်ချတယ် -t ပြီးတော့ရင် space တစ်ချက်ချပြီးတော့1ကိုနှိပ်ပါရပါနော် shutdown space ချတယ် -s space ချတယ် -t space ချတယ်1ပြီးတော့လို့ရှိရင် next ကိုသွားတယ်အဲ့တော့ဒီမှာ shutdown ဆိုတဲ့စာတန်းလေးပေါ်နေလိမ့်မယ်ဒါဆိုရင်မှန်တယ်ပေါ့နော်ဆိုတော့ဒီနာမည်လေးကိုထားပါထားပြီးွားရင်ဘာလို့တူတိုင်းပဲထားမှာနော်ပြီးတော့ finish ကိုနှိပ်ပေးပါ okay ဒါကတော့ shutdown button ရသွားပြီ restart ချတဲ့ခလုတ်လေးလုပ်လို့ရတယ်ဆိုတော့အဲ့ဒီတိုင်းပဲပြန်သွားမယ် right click ထောက်တယ် new တဲ့ကိုသွားတယ်ပြီးတော့ shortcut ကိုသွားပါတယ်ပြီးတော့စောနာလေးပဲ shutdown shutdown เนาะပြီးတော့ရင်ဘာလုပ်မလဲဆိုတော့ -r space ချတယ် -t ပြီးတော့ space ချတယ်1လို့ထည့်ပေးပါပြီးတော့ next ကိုသွားတယ်ဒါမှမဟုတ် shutdown 2ဆိုပြီးတော့ပေါ်နေလိမ့်မယ်ကျွန်တော်အဲ့ဒါကို restart ဆိုပြီးတော့နာမည်ပေးလိုက်ပါတယ်ပြီးတော့ finish ကိုနှိပ်ပါတယ်ဟုတ်ပြီနော်ဒါလေးတို့ကျွန်တော် icon ပြောင်းမယ်ဆိုတော့ဒီ shortcut ပေါ် right click ထောက်နော် right click ထောက်ပြီးတော့ property ကိုသွားပါ property သွားလို့ရှိရင် shortcut ဆိုတဲ့ tab ကအောက်မှာကျွန်တော် chain icon ဆိုတာလေးရှိတယ်အဲ့ဒါကိုတစ်ချက်ကလစ်ရတယ် okay ပဲနှိပ်ပေးပါပြီးတော့အဲ့ထဲကကိုကြိုက်တဲ့ button ပေါ့နော် button icon ပုံစံလေးကိုရွေးကျွန်တော်တော့ဒါလေးရွေးလိုက်မယ် okay နှိပ်လိုက်တယ်ဒါဆို shutdown button အတွက်ဒီ icon လေးရသွားတယ် restart အတွက်လည်းကျွန်တော်လုပ်ပါမယ် property ကိုသွားတယ် shortcut ထဲကchain icon ကိုသွားတယ် okay နှိပ်တယ် restart button အတွက်ကကြတော့ကျွန်တော်တို့ဒီဘက်မှာရှိပါတယ် okay ဒါလေးထားလိုက်မယ် okay ပေါ့ okay ထပ်နှိပ်တယ်ဒါဆိုရသွားပြီအဲ့တော့ဒီကနေနှိပ်မယ်ဆို double click နှိပ်ရင်သူက restart ကြတယ်အဲ့တော့ကျွန်တော်တို့ကဒီအောက်ကနော်ဒီ shutdown button လေးကို icon လေးကိုဆွဲလာပြီးတော့အောက်က task bar ပေါ်မှာကိုနှိပ်ချင်တဲ့နေရာလေးမှာကျွန်တော်ထားပေးပါ restart လည်းအဲ့လိုပဲယူလာပြီးတော့ဒီနားလေးမှာထားပေးပါဒါဆိုရင် task bar မှာရှိတဲ့ခလုတ်တွေကကျွန်တော်တစ်ချက်ကလစ်ပိတ်တစ်ချက်ကလစ်ရင် software တွေ file တွေကပွင့်တယ်လေအဲ့တော့ဒီမှာထားလိုက်တဲ့အခါကျတော့ဒီမှာလို့ double click နှိပ်စရာမလိုတော့ဘူးဒီကောင်တစ်ချက်ကလစ်လိုက်တာနဲ့ power sorry ဒီ shutdown ကျသွားပါလိမ့်မယ်သူ့နှိပ်လိုက်လို့ရှိရင် restart ကျသွားပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ YouTube channel မှာလည်းကျွန်တော်ဗီဒီယိုတစ်တင်အများနဲ့တင်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ် okay အားလုံးအဆင်ပြေကြပါစေနော်